ကျွန်တော်ကပြဆရာလည်းမဟုတ်ဘူးဒါပေမဲ့ဒီပန်းချံအကြောင်းလေးနဲ့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်အဲ့ဒါကတော့เนาะဒီမိုကရေစီနီချီဖြာကြခါစစိမ့်လေကန်တယာကြီးကြီးပြဖိုင်းထကဖိုင်းပြတောင်ဆွဲတိုင်းသူဟိုင်းမဲ့သူမြတ်တာအမေစုကွန်ပျူတာဒီပန်းချံလာလေပါယာတီမရွေနှွေးထွေးစီတာအလုံးကိုကျူဆိုပါတယ်အားလုံးပဲမင်္ဂလာပါရှင် MF ရဲ့ interview season မှာကြိုဆိုပါတယ်ဒီ season ကိုပြုလုပ်ရတဲ့ရည်ရွယ်ချက်ကတော့ပြည်ပရောက်နေတဲ့မြန်မာများအနေနဲ့ပြည်တွင်းမှာရှိတဲ့မြန်မာများနဲ့တသားတည်းရှိနေကြအောင်နိုင်ငံတည်တည်ကိုရောက်နေကြတဲ့မြန်မာပြည်ပွားများအနေနဲ့မြန်မာပြည်ကောင်းစားရေးကိုရှေ့ရှုကြအောင်ပြည်တွင်းကမြန်မာပြည်ပွားများတည်ရှိစေဖို့အားသက်စေဖို့ပေါင်းစတာအစီအစဉ်လေးအနေနဲ့ပြုလုပ်ရခြင်းဖြစ်ပါတယ်ဒီနေ့ interview ရမယ့်ပုဂ္ဂိုလ်ကတော့နော်ဝေနိုင်ငံမှာရှိတဲ့အောင်ဆန်းစုကြည်ပန်းချံအောင်ဆန်းစုကြည်ပါကရဲ့ဥက္ကဋ္ဌဖြစ်သူနဲ့တွေ့ဆုံမေးမြန်းတော့မှာဖြစ်ပါတယ်အကိုရမင်္ဂလာပါရှင်မင်္ဂလာပါအကိုရအခုကိုအရင်ဆုံးမိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ကျွန်တော်အားလုံးကသိတာတော့ဂျွန်မန်လို့ပြီးကြတယ်ကျွန်တော်နာမည်အရင်ကတော့ဆလိုင်းဂျွန်ထန်းတမ်မာခေါ်ရလွယ်အောင်ဆိုပြီးဂျွန်မန်လို့ပဲခေါ်ကြပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ညီမအခုပထမဆုံးမေးချင်တဲ့မေးခွန်းလေးကတော့ဒေါအောင်ဆန်းစုကြည်ပန်းချံနော်ဝေမှာရှိတဲ့ဒေါအောင်ဆန်းစုကြည်ပန်းချံကိုတည်ထောင်ရတဲ့ရည်ရွယ်ချက်နဲ့တည်ထောင်ပြပုံလေးကိုသိချင်ပါတယ်ရှင်ပြောပြပါဦးဟုတ်ကဲ့နည်းနည်းစပြီးပြန်ပြောမဆိုရင်ကျွန်တော်တို့ဒီဒုက္ခတွေဘဝနဲ့ကျွန်တော်တို့နိုင်ငံခြားတွေကိုရောက်လာတယ်တတိယနိုင်ငံဖြစ်တဲ့နော်ဝေနိုင်ငံကိုရောက်လာတဲ့ချိန်2003မှာအမေစုကအချုပ်ထဲမှာပဲအခြေချုပ်ထဲမှာပဲနေရာဆဲဖြစ်တယ်ဒီကလူတွေကလည်းခဏအင်တာဗျူးတွေလုပ်ကြတယ်မြန်မာနိုင်ငံအကြောင်းအင်တာဗျူးတွေလုပ်ကြတယ်ဆိုတော့အများအားပြောပြကြတယ်ပြီးဆက်ပြီးတော့မှအမေစုလွတ်မြောက်ဖို့အတွက်ဘယ်လိုလုပ်နိုင်မလဲဆိုတဲ့အစင်းစားကြတယ်ဆိုတော့ကျွန်တော်တို့လုပ်နိုင်တဲ့ဟာကမရှိဘူးเนาะမရှိတလို့ဖြစ်တယ်နိုင်ငံမြေတစ်နှစ်ကိုရောက်တဲ့အခါမှာအရန်ကိုအခက်ခဲရှိတယ်ဘာမှမလုပ်နိုင်ဘူးဒါပေမဲ့အမေစုမွေးနေ့ရောက်တဲ့အခါကျတော့ဆူတောင်းပေးခြင်းလေအမေစုလွတ်မြောက်ဖို့အတွက်ကျွန်တော်တို့ဘာမှမလုပ်နိုင်ပြီတိုင်အောင်ကျွန်တော်တို့ဆူတောင်းလို့ရတယ်ဆိုဘယ်လိုဆူတောင်းမလဲဆိုဖျောင်းတိုင်လေးထွန်းပေးမယ်ပြီးရင်အမေစုလွတ်မြောက်ဖို့ရည်ရွယ်ပြီးတော့မှတစ်ပင်ဆိုင်ရင်ကောင်းမယ်ဒီတမီတိကိုကျွန်တော်တို့မြန်မာပြည်သားတွေနော်ရောက်ရှိတဲ့အထိမ်းအမှတ်နဲ့အမေစုအထိမ်းအမှတ်မွေးနေ့အထိမ်းအမှတ်တစ်ပင်ဆိုင်ပေးကောင်းမယ်ဆိုပြီးကျွန်တော်တို့သွားပြီးတော့မှခွန့်တောင်းတယ်နေရာသွားတောင်းတဲ့အခါမှာသူတို့ကပါရည်ချက်နဲ့စိုက်ချင်တယ်လဲဆိုတော့ကျွန်တော်တို့ပြောပြတယ်လေအမေစုကျွန်တော်တို့တောင်းဆန်းစုကြည်လွတ်မြောက်ဖို့အတွက်သူမလွတ်မြောက်တာဟာတိုင်းပြည်မလွတ်မြောက်တာဖြစ်တယ်မြန်မာနိုင်ငံအချုပ်ကျနေတာဖြစ်တယ်အဲဒါကြောင့်တစ်ပင်ဆိုင်ချင်တယ်လို့ပြောတော့လူအယုံနာမှာနေရာလေးတစ်ခုပေးကြတယ်2003မှာဆိုတော့အဲ့ဒီမှာဖျောင်းတိုင်လေးထွန်းပြီးတော့မှတစ်ပင်ဆိုင်တယ်အဲ့ဒီမှာသတင်းထောက်တွေလာပြီးအင်တာဗျူးလာလုပ်တယ်ဆိုတော့အဲ့ဒီသတင်းစာမှာထွက်လာတယ်ဆိုတော့အဲ့လိုနဲ့ပဲဒါကဒီနိုင်ငံမှာဆက်ပြီးဒီလိုမျိုးနေရာတစ်တိုင်းတစ်ပင်ဆိုင်ဖို့ဆိုတာကလည်းအခက်ခဲရှိတယ်ဆိုတော့2015မှာသတင်းစာဟောင်းကိုဒီပြန်ရှာပြီးအဲ့ဒီအဖြတ်ပိုင်းကလေးတင်ထားတယ်အများအားခဏလည်းပြန်ကြည့်ဖြစ်တော့နွမ်းပါပြီးအဲ့ဒီဟာလေးက73နှစ်ကြာတဲ့အခါမှာအဲ့ဒီဟာလေးပြန်တွေ့တယ်ပြီးတော့အမေစုကလည်း2015ရွေးကောက်ပွဲတွေဝင်တယ်ဒါပေမဲ့တကယ်တော့မလွတ်မြောက်ဘူးဗျနော်မလွတ်မြောက်ဘူးဆိုတော့ဒါကျွန်တော်တို့ဆက်လုပ်ရမယ်ဆိုပြီးတော့မှအဲ့ဒီဟာကိုမြို့တော်ဝင်စီမှာသွားပြတယ်ကျွန်တော်တို့2003ကကျွန်တော်တို့ဒီလိုအမေစုလွတ်မြောက်ရေးအတွက်တစ်ပင်စိုက်ခဲ့တယ်အခုလည်းပြန်ဆိုင်ချင်တယ်လို့ပြောတော့သူကသတင်းစာလေးကိုကြည့်ကြတဲ့ကအစိမ်းမကောင်းဖြစ်သွားတယ်ထင်တယ်ကြည့်ရလားနွမ်းပါပြီးအချင်းချင်းပြန်ကြည့်ထားတယ်ဆိုတာသူသဘောပေါက်တယ်ဆိုတော့အဲ့ဒီမှာဖတ်ပြီးတော့မှဟာဒီမှာနေပြောထားတာကတစ်နှစ်တစ်ပင်ဆိုင်မယ်လို့ပြောတာပဲမှလဲနော်ဒီပဲမှဆိုင်တယ်လေဆိုင်မယ်အခုနေရာလိုအပ်လာပြီဆိုင်မယ်နှစ်တိုင်းဆိုင်မယ်ဆိုပြီးတော့မှအဲ့ဒီကနေစပြီးပြောဖြစ်ပြီးကွန်ပျူတာပေါ်နော်စကားစပြောရင်းလာတဲ့ရင်းနဲ့ကျွန်တော်တို့အမေစု
no general tipin sai pwe pian lo me no aku ni ya tit ku ya pu phit de panchan chin nai pwe ya shi de so bi Facebook ပေါ်လာတော့ Facebook မှာတင်လိုက်တော့24နာရီအတွင်းမှာ8000ကျော်ကနေ like and share လုပ်တယ်တပတ်အတွင်းမှာဆိုရင်တော့အရန်သိန်းကနန်းကျော်သွားတယ်အဲ့ဒါကို print off ပြန်လုပ်ပြီးတော့မှရော့ဒီမှာနော်ဒီမှာတစ်ပင်ဆိုင်မယ်ဆိုတဲ့သတင်းကိုကပါရမှာရောက်နေတဲ့မြန်မာပြည်သားတွေဒီလောက်ကုန်ယူကြတယ်ဆိုပြီးတော့မှသွားပြီးပေးလိုက်တော့ဒါဆိုရင်နဲ့တော်တော်လေးကိုဒီဟာကသူတို့အရန်အရေးကြီးတာပဲဆိုပြီးတော့မှသူတို့ရဲ့ဒီဘယ်လိုပြောမလဲသူတို့ရဲ့ municipality ပေါ့နော်EC အစည်းအဝေးမှာလာပြီး presentation လာလုပ်ပေးဖို့ဖိတ်တယ်အဲ့ဒီမှာသွားပြီးတော့မှpresentation sorry no အဲ့ဒီမှာ computer ရလာတာဘယ်လိုလဲဆိုတော့သူတို့အထူးပြအမျိုးသမီးတွေမျက်ရည်ကျကြတယ်အပြင်ကျွန်တော် presentation လုပ်ပြီးတော့မှပြန်ထွက်သွားရတယ်ပြင်သူတို့ကအစည်းအဝေးဆက်လုပ်တယ်ကျွန်တော်မထွက်ခင်ကလေးကဒီမျိုးသမီးတွေကအမေစုအပေါ်မှာအဲ့ဒီတော့ဆိုတော့ညနေကျတော့ကျွန်တော်ကိုသူတို့ congratulation နော်သူတို့ဟိုကနေကွန်ပျူတာလိုက်ပြီးဆိုပြီးတော့မှပြောပြလို့ချက်ကြတာဒါတို့တယောက်ရဲ့ကြိုးစားမှုမဟုတ်ပဲနဲ့ကျွန်တော်တို့မြန်မာပြည်သူပြည်သားအားလုံးရဲ့တစ်ချိန်ခဲဟိုပံပူမှုတွေထောက်ခံမှုတွေနဲ့နော်သူတို့နဲ့လည်းအဲ့လိုမျိုးကျွန်တော်တို့ကွန်ပျူတာရပြီးလုပ်ဖြစ်ကြတာပါဟုတ်ကဲ့ပါအခုလိုကြားရတော့ရန်ကိုခက်ခဲခဲ့မယ်ဆိုတာလည်းနားလည်ရပါတယ်အခုပန်းချန်လေးရဲ့အခြေအနေပေါ့နော်ပန်းချန်လေးဘယ်လိုစီကားနေတယ်ပြီးတော့လာရောက်လက်ပတ်တဲ့လူတွေရောအခြေအနေပေါ့အဲ့လိုမျိုးနော်ဝေးနိုင်ငံသားတွေအနေနဲ့ရောစိတ်ဝင်စားမှုရှိတာအဲ့ဒီအကြောင်းလေးလည်းပြောပြပေးပါဦးပန်းချန်လေးပေါ့ဟုတ်ကဲ့ဆေလာရောက်လက်ပတ်တဲ့လူတွေကအခုလိုပေါ့နော်ပြောပြလို့မကုန်အောင်မဲနော်ဝန်တာရတယ်တချို့ကိုပြန်ပြောပြမယ်ဒီနေ့ကျတော့ကျွန်တော်အိမ်ရှိမှာမော်တော်ဆိုင်ကယ်အကြီးရောက်လာတယ်ဥထုတ်ကြီးနဲ့ဟာဘယ်လိုဖြစ်တာလဲကြီးလိုက်တော့လူကောင်ကအကြီးအုတ်ထုတ်ချွတ်လိုက်တယ်အနောက်မှာထိုင်တာကကျွန်တော်တို့မြန်မာမျိုးသမီးပေါ့နော်မိန်းကလေးတယောက်ကတော့မြန်မာပြည်ဆိုင်ပေါ်ခတ်တီးတီးလေးနဲ့ရောက်လာကြပြီးတော့အဲ့ဒီမှာသူတို့မိတ်ဆွေရင်းနဲ့အောင်ဆန်းစုကြည်ပန်းချန်ကိုလာကြည့်တာတဲ့ဟုတ်လားဘယ်လိုနဲ့ရောက်လာကြတယ်လဲဆိုတော့ဒီကိုကင်းမှာကျွန်တော်ရဲ့ address နဲ့ register လုပ်ထားတော့သူတို့ကကိုကင်းကြည့်ပြီးတော့မှအဲ့ဒီဟာကLos Angeles မှာရောက်နေတဲ့မြန်မာအမျိုးသမီးကမြန်မာပြည်ကိုပြန်လို့မရဘူးခုမှအိမ်ထောင်ပြူတယ်မြန်မာပြည်အလွမ်းပြည်သူအရန်ကိုနော်မြန်မာပြည်ပြန်ချင်တယ်ပြန်လို့မရသေးဘူးအဲ့ဒါကြောင့်အမေစုပန်းချန်ကိုတွားချင်တယ်ဆိုပြီးကျွန်တော်အမျိုးသမီးကခဏနားပူလို့တဲ့သူတို့အဲ့ဒီအမေရိကကနေဂျာမနီဖရန့်ဖို့ကိုလီရင်မော်တော်ဆိုင်ကယ်ကိုတင်လာတယ်အဲ့ဖရန့်ဖို့ကလည်းဆိုင်ကယ်နဲ့ပို့တာအဲ့လိုမျိုးအဲ့လိုပေါ့ဘယ်လ်ဂျီယမ်တို့ကနေဒါတို့တခြားနိုင်ငံကအထူးသဖြင့်ကျွန်တော်တို့မြန်မာပြည်ဖွာပြည်ပတွေရောက်နေတယ်ပြီးရင်ခုနလိုပေါ့ကျွန်တော်တို့ချင်းမျိုးသမီးတယောက်ဆိုရင်လည်းဘယ်လ်ဂျီယမ်မှာရှိတယ်သူလည်းဘယ်လ်ဂျီယမ်နိုင်ငံသားနဲ့အေးထောင်ကြတယ်သူမြန်မာပြည်ကိုမရောက်ဘူးဒါပေမဲ့အခုအမေစုပန်းချန်ကိုတွားချင်တယ်ဆိုလို့ရောက်လာကြတယ်အဲ့လိုမျိုးတွေပေါ့အများကြီးရှိပါတယ်ဆိုတော့အဲ့လိုမျိုးဆိုတော့သူတို့ကလည်းသဘောပေါက်လာတယ်ဒါက tourist attraction ရှိတာပဲဆိုပြီးတော့မှเนาะသူတို့ဒေတာတွေကလည်းကုန်ယူလာကြတယ်ကျွန်တော်တို့ဒီအမေစုပန်းချန်အားဖြင့်ကျွန်တော်တို့ဒီ Froland ဆိုတဲ့เนาะမြို့တေးသေးလေးဟာဆိုရင်လည်းတကယ်เนาะလူတီများလာတယ်ဆိုပြီးသူတို့လည်းကုန်ကြပါတယ်ညီမအနေနဲ့နောက်ခုသိချင်တာဒီပန်းချန်ထဲမှာပြင်ဆင်ထားတာပေါ့ညီမဒီလောက်တော့အမေစုရုပ်ထုအပြင်ကိုဘာတွေများထပ်မံပြင်ဆင်ထည့်ထားသေးတယ်ပေါ့တစ်ပင်စိုက်တာအပြင်ဘာတွေများရှိသေးလဲ decoration လေးအနေနဲ့အခုကျွန်တော်တို့ဘယ်အစမှာသူတို့အကုန်အကျအများကြီးခံပြီးတော့မှဒီကနေသူတို့เนาะ
အမေတောင်ဆန်းစုကြည်ဆိုပြီးတော့မှစာတန်ဒီအကြီးထိုးပေးတယ်အရန်လာတယ်ဒါပေမဲ့ဒီတနည်းကြတော့ရည်ကြီးပြီးတော့မှလေပြက်သွားတယ်ဒါပေမဲ့ကျွန်တော်တို့ကသူတို့ကလည်းအဆမှာပဲတကယ် project အကြီးအနေနဲ့သူတို့ရဲ့ budget အများကြီးသုံးပြီးလုပ်ပေးတယ်ဒါကိုကျွန်တော်တို့လက်ထက်ကိုအပ်တယ်ခင်ဗျားတို့ထိမ့်သိမ်းကြတော့ဆိုပြီးတော့မှအားလိုက်တယ်ဆိုတော့ဆက်ပြီးတော့မှအဲ့ဒါထိမ့်သိမ်းဖို့ကဒီကျွန်တော်တို့မှာဝင်ငွေမရှိဘူးသို့တော်လည်းပဲအမီစုမွေးနေ့ကိုနှစ်တိုင်းကျွန်တော်တို့လုပ်တယ်အဲ့ဒီနေ့မှာကျွန်တော်တို့အစားအစာရောင်းချပွဲလေးပါလေးအခုလို T-shirt အင်ဂျီလေးပါလေးလုပ်ပြီးအဲ့ဒါဝင်ငွေလေးနဲ့ကျွန်တော်တို့ဒီဟာကိုပွဲကိုဖြစ်အောင်လုပ်တယ်လိုအပ်တဲ့ဟာလေးတွေကိုလည်းလုပ်တယ်ဒါပေမဲ့တကယ်ကိုကျွန်တော်တို့ကောင်းကောင်းမွန်မွန်ပြန်ပြီးအရင်လိုဖြစ်အောင်ပြန်မလုပ်နိုင်ဘူးဘာလို့ဆိုတော့ရည်ကြီးပြီးတော့မှဖြတ်စီးသွားတဲ့ဟာကတော်တော်လေးကိုကုန်ကျစရိတ်များတယ်အဲ့ဒါနဲ့ဒီနှစ်မှာဆိုရင်ကျွန်တော်တို့ပဲအစိုးရပြည်သူ့စီပဲ NGO ပဲဖြစ်ပေါ့နော်ဒီလိုမျိုးလှုပ်ရှားမှုတွေလုပ်ရင်ပိုက်ဆံရှောက်လို့ရတယ်တောင်းလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကဘယ်လိုဆုံးဖြတ်တယ်လဲဆိုတော့ကျွန်တော်တို့နိုင်ငံအတွက်ကျွန်တော်တို့လုပ်တာပြည်သူ့စီမှာလက်ဖြတ်မတောင်းဘူးဆိုပြီးတော့မှကိုညီကိုဟာနဲ့ပဲဒီလိုရက်တီလာကြတယ်သို့တော်လည်းပဲဒီလိုမျိုးအကြီးပြန်လုပ်ဖို့ကကြတော့မဖြစ်နိုင်တဲ့အတွက်ဒီနေ့ကျွန်တော်တို့ကန်ဆမ်းမဲနော်ရောင်းတယ်အဲ့ဒီကနေကျွန်တော်တို့ဝင်အနေနဲ့ရမယ်ပြီးကျွန်တော်ရဲ့တတိပေါ့နော်ပြီးတတိနှစ်ယောက်အခုထော်တဲ့ overland ဆိုတဲ့တတိကြီးကလည်းစပွန်ဆာပေးတယ်နော်ခရိုနာ2000သူပေးတယ်ကျွန်တော်တတိကခရိုနာ1000ပေးတယ်ဆိုအဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီအခုကျွန်တော်တို့စာတန်းကိုnature style ပေါ့တဘာဝကြောင်းနဲ့အခုဆလာပပပြန်ရေးထားတယ်အခုစနေနေ့ဒီမှာကျွန်တော်တို့လုပ်အားပေးနေတယ်ကျွန်တော်တို့ဆက်လုပ်နေတယ်လုပ်ဆရာတွေကတော့အများကြီးပါပဲဟုတ်ကဲ့ပါအခုຫນွေဦးတော်လိုင်းရေးလည်းရှိနေတဲ့အတွက်ကြောင့်မလို့အဲ့ဒီຫນွေဦးတော်လိုင်းရေးနဲ့ပတ်သက်တဲ့အမတ်တရလေးတွေပေါ်ပန်းချက်ထဲမှာထည့်ဖို့စီစဉ်များရှိပါလားရှင်ဟုတ်ကဲ့ကျွန်တော်တို့အခုဥပမာဒီနောက်ပိုင်းမှာဆိုရင်တော့ကျွန်တော်တို့ဒီအခုလိုအဆောက်အဦတစ်ခုဆောင်းနိုင်ဖို့ရယ်ပြီးအဲ့ဒီမှာ museum ပုံစံပေါ့နော်ပြီးအဲ့ဒီမှာလူဦးတော်လိုင်းရေးကျွန်တော်တို့မြန်မာပြည်နော်အခုကျွန်တော်တို့လွတ်လပ်ရေးပြန်ရအောင်နော်အခုအသက်ပေးသွားတဲ့သူတွေကအစားအကုန်လုံးကျွန်တော်တို့ထားချင်တယ်ပြီးဒီလူမျိုးအခုပန်းချမ်းမှာပဲဒီအခုအသက်ပေးဆက်သွားတဲ့နော်ရဲပေါ်ရီຫນွေဦးတော်လိုင်းရေးမှာချဆုံးသွားတဲ့ကျေပွန်ဒီကိုကျွန်တော်တို့အဲ့ဒီတိုင်ဒီစိုက်ပြီးတော့မှကျွန်တော်တို့သူတို့ရဲ့တွေကိုတပ်ပုံတွေကိုဖေးအောင်လုပ်တယ်အဲ့လိုမျိုးပေါ့ activity တွေအဲ့ဒီမှာအများကြီးကျွန်တော်တို့လုပ်နေတယ်ဆိုတော့ဒါကတော့ဒီ mobile ပေါ့နော်ခဏဆိုတော့ဒီ permanent ဖြစ်ဖို့အတွက်ကကျွန်တော်တို့အစီအစဉ်ရှိပါတယ်ဟုတ်ကဲ့နောက်မေကွန်တစ်ခုအနေနဲ့နော်ဝေနိုင်ငံသားတွေအနေနဲ့ဒေါ်အောင်ဆန်းစုကြည်အမေစုပေါ်အမြင်လေးကိုသိပြရစေရှင်ဟုတ်ကဲ့သူတို့အရန်ကိုလေးစားကြတယ်ပြီးရင်တစ်ချိန်တည်းမှာပဲနော်ဘယ်ငင်းချမ်းကြီးဆုရှင်နော်နော်ဝေနိုင်ငံကနေချင်းင်းနဲ့နော်ဘယ်ငင်းချမ်းကြီးဆုရှင်ဖြစ်တဲ့အတွက်လည်းအရန်ကိုလေးစားကြတယ်ကိုယူကြတယ်ဒါပေမဲ့နောက်ပိုင်းမှာဒီအခုဒီရိုဟင်ဂျာကိစ္စနဲ့ပေါ့နော်သူတို့ကတင်းမီဒီယာတွေပဲဖတ်ပြီးတော့မှနည်းနည်းတော့ထိုးပြီးအရှင်ကြသွားတဲ့သဘောမှာရှိတယ်ဒါပေမဲ့အခုဆိုရင်ဒါဒီမတရားမှုကိုသူတို့နော်ပွန်လင်းလင်းပေါ်တင်သူတို့ပြန်ပြီးတော့မှတီးလာတယ်ဆိုတော့ပို့ပြီးတော့မှအမေစုအပေါ်မှာသူတို့ရဲ့နားလည်မှုတွေကပြန်ပြီးတော့မှအားကောင်းလာပါတယ်ဟုတ်ကဲ့နော်ဝေနိုင်ငံမှာရှိတဲ့မြန်မာပြည်ပွားတွေအနေနဲ့ရောအခုຫນွေဦးတော်လိုင်းရေးမှာဘယ်လိုတွေလှုပ်ရှားပါဝင်နေရဆိုတာလေးကိုလည်းတစ်ချက်မျှဝေပြပါအောင်ရှင်ဟုတ်ကဲ့အဲ့ဒါကတော့အခုကျွန်တော်တို့စနေနေ့တွေမှာလှုပ်အားခေါ်တယ်ပန်းချမ်းမှာလှုပ်ဖို့ဆိုတော့တော်တော်လေးကိုလှုပ်အားနဲတယ်မလာနိုင်ကြဘူးဘာလို့ဆိုတော့
အချိန်ပိုတွေအလုံးလုံးကြတယ်နော်စနေနေ့တွေမှာသူတို့ weekend တွေမှာအလုံးရှာကြတယ်တပြားရသူတို့ကဟိုမှာပြည်ဖက်ကိုနော်ဟိုပန်ပူးဖို့ပဲအကုန်လုံးကအာယုံစိုက်ကြတယ်နော်တအားဟိုပြီးရခုကျွန်တော်တို့နော်ဝိနိုင်ငံ CRPH support group အနေနဲ့လဲအင်မတန်မှဟိုစီလုံးနဲ့နော်ခေါင်းဆောင်ကောင်းတွေနော်ဥဆောင်တဲ့လူတွေပေါ်လာတယ်ဟိုပို့ပြီးတော့မှကျွန်တော်တို့လူမျိုးပေါင်းစုံပါတာပေါင်းစုံတွေ CRPH support group မှာကျွန်တော်တို့အတူတူရှိလာကြပါတယ်ဟုတ်ကဲ့ပါရှင်ပြီးတော့အခုအနေနဲ့အခုမြန်မာနိုင်ငံမှာပါဝင်လှုပ်ရှားနေတဲ့မျိုးတော်တိုင်းမှာပါဝင်လှုပ်ရှားနေတဲ့ generation Z တွေ generation Z တွေအတွက်ကိုအားပေးစကားလေးပြောပြပါအောင်ရှင်ဒီနည်းနည်းအပိစကပြောရင်းနဲ့ပါပြန်ပြောမလဲဆိုတော့ကျွန်တော်တို့ကအောင်ဆန်းစုကြည်ပန်းချန် Youth International ဆိုပြီးတော့မှကျွန်တော်တို့စပြီးနိုင်ငံတကာမှာ Youth တီကိုဟိုစကားပြောတယ် Youth တီတချို့ထားလာတဲ့အခါမှာအခုအထူးသဖြင့်ကျွန်တော်ကအောင်ဆန်းစုကြည်တွေအများကြီးလိုအပ်တယ်ဆိုပြီးလူငယ်တွေကိုစီယုံတယ်အဲ့လိုစီယုံတော့အခုဟိုကျွန်တော်ရန်ကုန်မှာအခုနာမည်တော့ထုတ်ပြောဖို့တော့ဟိုတော့မထုတ်တော့ဘူးเนาะအဲ့လိုမျိုးဟိုအမျိုးသမီးနေရောက်အဲ့လိုရှိကြတယ်ကလေးတွေ generation C တွေဆိုတော့ဒီနေရာမှာပေါ့เนาะဟိုအန်ဒရရှိတယ်သူတို့နဲ့ဖုန်းပြောရင်လည်းခင်ဗျားတို့ကြံကြပါဆိုတော့ကျမတို့မလုပ်ရင်เนาะဘယ်သူကလုပ်မှာလဲဆိုပြီးတော့မှเนาะ generation C တွေကပြောတယ်ပြီးတော့နောက်တစ်ယောက်ကကြတော့ဟိုပေါ့သူ့ရဲ့စာတီးမျိုးကိုပြန်သွားတယ်ပြန်သွားတော့အဲ့ဒီမှာစစ်ဖြစ်နေတော့ကျွန်တော်နဲ့စကားပြန်ပြောတဲ့အခါမှာသူများတွေပြေးကုန်ပြီးရှောင်ကြတယ်เนาะတမီးရောပါဖြစ်လို့မပြေးတာလဲဆိုတော့ဒီလိုမျိုးခက်ခဲမယ်ဆိုတာကျွန်မအစကတည်းကသိတယ်ကျွန်မပြေးဖို့ကြံလာတာမဟုတ်ဘူးတော်လှန်ရေးလုပ်ဖို့ကြံလာတာဆိုပြီးတော့ဆိုတော့အရန်ကိုပဲဒီ generation set ရဲ့เนาะဥဆောင်မှုအခုဆိုရင်နော်အသက်16နှစ်အောက်ဒီနော်ဟိုအသက်ပေးနေတဲ့ဟာတွေအများကြီးနော်လမ်းပေါ်ထုတ်ပြီးသူတို့ရဲ့ဥဆောင်မှုဆိုရင်ဒီလုံးဝအောင်မြင်ရမှာပါလို့နော်ပြည်သူအခုပြည်သူတစ်ခုလုံးပြည်သူအားလုံးကျွန်တော်တို့စီလုံးညီညွတ်နေကြပြီးနော်အထူးဖြစ် generation set ရဲ့ထူးခြားပြောင်မြောက်ထက်မြက်တဲ့သူတို့ရဲ့ idea တွေသူတို့ရဲ့ဥဆောင်မှုနောက်မှာနော်ကျွန်တော်တို့ရဲ့မြန်မာပြည်သူလူထုကြီးအမှန်တရားချင်းမြတ်နိုးတဲ့လူတွေတရားမျှတမှုကိုနော်ငတ်မွတ်တဲ့လူတွေစီးလုံးလာကြပြီပြည်သူလက်မခံရင်မိသူမှတိုင်းပြည်မှာနေလို့မရပါဘူးเนาะအဲ့ဒါလေးနဲ့ဟိုအားပေးချင်ပါတယ်ဟုတ်ကဲ့ပါနောက်ဆုံးညီမအနေနဲ့ပြောချင်တာကတော့အခုဆိုရင်အောင်ဆန်းစုကြည်ပန်းချန်ပေါ့Facebook တရားဝင်ရှိပေမဲ့နော်ဝေးနိုင်ငံမှာရှိတယ်ဆိုတာတော်တော်များများမသိကြသေးဘူးပေါ့ပြောအထူးသဖြင့်ပြည်တွင်းရမြန်မာတွေတော်တော်များများမသိကြသေးဘူးဖြစ်တဲ့အခုအနေနဲ့ information လေးရယ်ပြီးတဲ့အခါကျတော့မြန်မာပြည်တွင်းရမြန်မာတွေအတွက်ပြည်ပရောက်နေတဲ့မြန်မာတွေအနေနဲ့အကိုတို့အနေနဲ့ဘယ်လိုများလှုပ်ဆောင်နေတယ်ဆိုတာလေးကိုပြောပြပြပါအောင်ရှင်ဟုတ်တယ်တော်တော်များများနည်းနည်းဟိုinformation ပိုင်းမှာနည်းနည်းမြင့်မြင့်သွားခဲ့တဲ့အကြောင်းရင်းရှိပါတယ်ကျွန်တော်တို့ရဲ့ Facebook ခုနလိုပေါ့ follower တွေတသိန်းကျော်တဲ့ follower တွေရှိခဲ့ပြီးတော့မှကျွန်တော်တို့ hack ခံလိုက်ရပါတယ် hack ခံတော့ကျွန်တော်တို့ကလည်း Facebook ကိုစာပို့တယ်เนาะပြီးရင်တချို့ကလည်းပြောတယ်ပြီးအလုပ်မအားတဲ့အဲ့ဒီလောက်တတ်တဲ့လူကလည်းအလုပ်မအားတာလည်းပါတယ်ကျွန်တော်ကိုယ်တိုင်ကလည်းမလုပ်တတ်ဘူးဆိုတော့အဲ့ဒီမှာနည်းနည်း knock ကျသွားတယ်လောက်ကျသွားတဲ့သူကြားထဲမှာကျွန်တော် Facebook ကို hack ခံလိုက်ရတယ်ပြီးတော့ကျွန်တော်တို့ကအဲ့ဒီနာမည်နဲ့ပဲပြန်တင်တယ်နိုင်ဝက်အတွင်းမှာပြန် hack ကြတယ်ပြန်ပြောက်သွားတယ်အဲ့လိုအချင်းချင်းကြိုးစားလို့မရတဲ့အဆုံးမှာဒီတိုင်းပဲနေလိုက်တယ်ဘယ်လိုလုပ်မလဲ Facebook ကိုစာလဲပို့ပြီးကျွန်တော်တို့လည်းမလုပ်တတ်ဘူးဒါပေမဲ့အခုဘူးဖြူတာအင်္ဂလာမှာရှိတဲ့ဘူးဖြူတာညီမလေးကနေပြီးတော့မှဆက်သွယ်ပေးပြီးအခုကျွန်တော်တို့เนาะအိုင်လာမန်နေထိုင်တဲ့เนาะအခုကြီးတယောက်ကိုเนาะကျွန်တော်တို့ကိုမျိုးမင်းအောင်เนาะသူကနေအခုညီပေးပြီးတော့မှအခုကျွန်တော်တို့ Facebook ပြန်ရပြီးရင်
နော်ဟိုအခုချိန်ပြန်ပြီးတော့မှ update internet ဒီ Facebook ကနေ online ကနေလည်းကျွန်တော်တို့လုပ်တော့မှာဖြစ်တယ်ပြီးအခုအမေစုပန်းမွေးနေ့အကျိုးဖြစ်နေ online concert ကျွန်တော်တို့လုပ်မှာဖြစ်တယ်အဲ့ဒီမှာလေလူတစ်ထောင်လောက်ပါဝင်နေပြီးရင်တကယ်အထင်ကြီးနော်ဟိုနိုင်ငံရေးသမားကြီးတွေရောဒီ generation series ရော internationally ပထမဦးဆုံးအချိန်ကျွန်တော်တို့ထူးထူးခြားခြားနဲ့အောင်ဆုံးအမေအောင်ဆုံးကြီးမွေးနေ့ကိုကျင်းပကြတော့မှာဖြစ်တယ်ဇွန်လ16ရက်နေ့နော်အဲ့ဒီမှာဆိုရင်ပို့ပြီးတော့မှအလုံးကပြန်တီးလာကြမယ်ပြီးကြားထဲမှာပြတ်သွားတဲ့ဟာလေးတွေကိုလည်းသဘောပေါက်လာနိုင်မယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ခုလိုမျိုးကိုနေဖြေချပေးရတဲ့အတွက်အခုအနေနဲ့ထပ်တိုးပြောကြားစင်တာများရှိပါရဲ့လားရှင်ရှိပါတယ်ဆိုတော့အခုချိန်ကတော့ဟိုဒီလိုမျိုးကျွန်တော်တို့တော်လှန်ရေးမပြီးဆုံးသေးဘူးတော်လှန်ရေးဟာမကြခင်မှာအောင်မြင်ရမယ်လို့ကျွန်တော်ယုံကြည်တယ်အဲ့ဒါတော်လှန်ပြီးတဲ့အခါမှာเนาะအမေစုနဲ့ပြန်ပြီးအမေစုနဲ့တကွာအားလုံးဖန်ဆီးချုံအောင်ထားတဲ့လူတွေလူမြောက်လာတဲ့ခါကျရင်ဒီမှာအလဲလာဖို့เนาะကိုကျွန်တော်ရဲ့ဟိုဒီပန်းချန်ထဲမှာကျွန်တော်ကပြဆရာလည်းမဟုတ်ဘူးတိုင်းမဲ့ဒီပန်းချန်အကြောင်းလေးနဲ့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်အဲ့ဒါကတော့เนาะဒီမိုကရေစီနီချီဖြာကြခါစားစိမ့်လေကန်တယာကြီးကြီးပြဖိုင်းထားကဖိုင်းပြတောင်ဆွဲတိုင်းသူဟိုင်းမဲ့သူမြတ်တာအမေစုဂုံပြူတဲ့ဒီပန်းချံလာလေပါယာတီမရွေနှွေးထွေးစီတာအလုံးကိုကျူဆိုပါတယ်ကျေးဇူးတင်ပါတယ်ရန်ကောင်းတဲ့ကစားလေးပါရှင်အဲဆိုရင်ညီမတို့အနေနဲ့ဒီ interview လေးကိုအဆုံးသတ်ရအောင်ပေါ့နော်လက်သုံးချောင်းထောင်ရင်ပြီးတော့ညီမတို့အရေးတော်အောင်ရမည်ဆိုတဲ့ဟာလေးနဲ့ပဲအဆုံးသတ်ရအောင်ပါဟုတ်ကဲ့ပါအရေးတော်ကိုအောင်ရမည်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်